မင်္ဂလာပါဒီနေ့ဖိုးကြီးကမြန်မာနိုင်ငံရေးသမိုင်းမြန်မာနိုင်ငံရေးသမိုင်းမြန်မာနိုင်ငံရေးသမိုင်းစာမယ်ဆိုရင်1948ခုနှစ်ဘုရင်စာဇူလိုင်လ19ရက်နေ့မှာလူကြံခံလူကြံခံပြီးတဲ့ခါကျတော့ဒီဘူးလူကတောင်းဝင်ဆက်ပခရယူပတ်စဘလာပါတီမှာတောင်းက48ခုနှစ်မှာလွတ်လပ်ရေးရခဲ့တယ်လွတ်လပ်ရေးရတဲ့အချိန်ကျတော့ကွန်မြူနစ်တွေလည်းတော်လွန်ကြဒီချို့တိုင်းရင်းသားလူမျိုးစုတွေလည်းတော်လွန်ကြအဲ့လိုမျိုးဖြစ်ဒါပေမဲ့ဒီမိုကရေစီစနစ်တိုင်းအစိုးရနဲ့အတိတ်ခံဆိုတော့ရှိတာပေါ့လေအဲ့ဒီမှာဒီဘူးလူကမြန်မာနိုင်ငံကဘယ်မလိုက်ဝါဒ non alignment ဘယ်မလိုက်နိုင်ငံရေးဘူဝါဒကျင့်သုံးသူရဲ့မိဖက်တွေကဘလူတွေလဲဆိုသတ်တင်မြန်မာရဲ့အိန္ဒိယရဲ့တရုတ်ရဲ့အီဂျစ်ရဲ့ဒီနိုင်ငံတွေစပါကကြတော့ဘယ်မလိုက်ဘူဝါဒကိုသတ်တင်ကျင့်သုံးကြတယ်အဲ့ဒီအချိန်မှာရုရှားနဲ့အမေရိကန်ကအားပြိုင်နေကြဆိုပြည်ယူနေဆိုတော့လည်းဥစုအများကြီးအဲ့ဒီအချိန်တော့ဒီအမေရိကန်ကနောက်အုပ်စုကွန်မြူနစ်ဝါဒသူတို့ကြောက်တယ်လေအဲတော့ကျန်တဲ့တိုင်းပြည်တွေဟာအမေရိကန်ဘက်လက်မပါဆိုဗီယက်ပြည်တော်သူဘက်လက်မပါကွန်မြူနစ်ဝါဒလက်မပါအဲ့ဒီဂျာနီဝါဒကျင့်သုံးအဲ့ဂျာနီဝါဒကျင့်သုံးကြအဲ့တော့ဘုလူကလည်းဆက်ဆံရေးကောင်းတယ်အဲ့ချင်းကအဲ့တော့ဗမာပြည်မှာ1955ခုနှစ်လောက်ကတေဝင်ရေရုပ်ရဲ့ချွန်လန့်ရအိန္ဒိယဝင်ရုပ်နေရုရအီဂျစ်ဝင်ကြီးရုပ်ရအီဂျစ်သမ္မတရလာရောက်ပြီးတော့ခါကြတော့မြန်မာနှစ်တကူလာရောက်ပြီးတော့ခါကြတော့သူတို့နှစ်တကူလာရောက်ဆင်နွှဲပျော်ပါလေခဲ့ကြတယ်အဲ့လိုချင်အောင်သူကဥလူအဆောဆောင်သူမိဖေဘောတဲ့ကောင်းလာဒီအမေရိကန်လည်းသူမကြခဏပါဘောကျတော့တရားဟောလို့ရှိတယ်သံကိုရ58သံကိုရ58မတိုင်ပြီး59ပတ်ဝန်းကျင်ပေါ့လေအဲ့ဒါဥနုရဲ့ဒီကဘမနာပတ်စပ်ပတ်စပ်လာနေပတ်ဆဆဘောဒီပါတီပြောင်းတော့ပြန်လာအဲ့ဒီအချိန်မှာတိုင်းသားမျိုးစုတွေကခွတ်ချက်ခွင့်တောင်းကြတယ်ဘာလို့လဲဆိုတော့48ခုနဲ့ဆယ်နှစ်ပြည့်ရင်ထောက်က49ကနေပြင်လုံစာချုပ်ချုပ်စုခဲ့တာ58ခုနဲ့ဆိုရင်ဆယ်နှစ်ပြည့်ပြီအဲ့ဒါကြောင့်မို့သူတို့ကရူဒော့ဖ်ဖက်ဒရယ်ပြည်တော်စုတောင်းခံတယ်ဖက်ဒရယ်ပြည်တော်စုဆိုတာတကယ်ကြောက်တော့ဒီအမေရိကန်မှာလည်းဖက်ဒရယ်ပြည်တော်စုကျင့်သုံးတယ်ဒါပေမဲ့ကိုယ်ပြည်နဲ့ကိုယ်ကမ္ဘာတွေကပြည်ငါတွေကအုပ်ချုပ်တယ်ပြည်ငါတွေကဥပဒေမင်းဆိုတော့မှလည်းပြည်ငါတစ်ခုနယူးယောက်လည်းပြည်ငါဝါရှင်တန်ဒီစီနောက်တစ်ခါကြတော့Texas to California လို့ကိုကိုပြင်ကနေကိုဥထုတ်ခဲ့ကြတယ်ရုပ်ကပွဲဟောလုပ်တော့နောက်တစ်ခါကျတော့အဲ့ဒီရဲ့အထက်ကသမရတို့စီနေအဲ့ဒီကနေဥထုတ်တယ်စစ်တပ်ကတူလီတစ်ခုလေးပဲရှိတယ်မနီဆိုတာစစ်တပ်နယူးယောက်စစ်တပ်အဲ့လိုမျိုးမရှိဘူးတခုချင်းလဲဥပမာ
လူမဲရဲ့လူမဲစစ်တပ်အဖြူလူမျိုးစစ်တပ်စစ်ပန်စစ်တပ်ရဲ့လို့မရှိဘူးအမေရိကန် US Army တခုပဲရှိခဲ့ US Army မှာဒီလူမဲရဲ့လပါမောအဖြူရဲ့လပါမဲအီရှာရဲ့အီရှာနေလပါမဲစစ်ပန်စစ်လပါမဲနေတဲ့အမေရိကန်နေလပါမဲအဆရှိသဖြင့်စုပေါင်းဘရခကြလို့အမေရိကန်အာမေဟုတ်ချုပ်တယ်အဲ့ဒီလူပဲမမပြီမလဲအဲ့လူမျိုးကိုပြည်နဲ့ကိုအချုပ်ခွဲ့ကိုတောင်းတယ်အဲ့ဒီတော့ဘူနီဝင်ဟာသူထင်တာကပြည်နဲ့ခွဲ့ထုတ်မယ်ပြီးတော့ညံ့နေခွဲ့ထုတ်မယ်ထင်တာဟုတ်ကျင်ဘရခကြသူကတောင်းကိုချုပ်ဆက်နှစ်ခုနဲ့မအနာသိမ့်လိုက်အနာသိမ့်တော့ဒီပရမတော့စေအုပ်ချုပ်ရေးနဲ့အုပ်ချုပ်တယ်နောက်တော့ဆိုရှယ်လစ်ပါတီကိုတည်ထောင်ဖို့ခါကြတော့ဘာမှ60ခုနဲ့လောက်ကနေတည်ထောင်ဖို့ခါကြတော့ဒီဆိုရှယ်လစ်လမ်းစဉ်နဲ့အုပ်ချုပ်တယ်ဆိုရှယ်လစ်လမ်းစဉ်ကကွန်မြူနစ်ဆိုရှယ်လစ်လမ်းစဉ်ကဒီဘူးလူတို့ကြိုက်တဲ့ဒီမိုကရေစီရွေးကြွေးချယ်စမြောက်တဲ့စနစ်နဲ့ရှားပြီးဖြစ်တယ်အဲ့ဒါအနေသူကျင့်တယ်တပါတီအနာရှင်ဝါဒကိုကျင့်သုံးခဲ့တယ်အဲ့ဒီအချိန်မှာ1966ခုနှစ်မှာလေ66ခုနှစ်64 66အချိန်မှာအမေရိကန်နိုင်ငံကိုမကြခဏဒီသူနေဝင်ရတော့ဘာရောက်ခဲ့တကယ်တော့ဆိုရင်အဲ့ဒီအချိန်ကလက်ရပဲကိုရင်းလိုက်ရင်ဒီယူရီးယားလိုထိုင်းလိုဟာမျိုးသူတို့ကဘူကျုပ်ဒီစစ်အနာသိနေသိပြီးတော့ခါကျတော့ဒီရင်းရှင်ဘောရာကိုပဲကျင့်သုံးလိုက်တယ်ဦးနေဝင်ကဆိုရှယ်လစ်လမ်းပြန်ပါတီကိုတည်ထောင်တော့ကျင့်သုံးလိုက်တော့ကြောင့်မဟုတ်စီရဲလူပြည်လူလူစီရဲတော့ပေါ့အကယ်၍သာဒီအမေရိကန်ကလည်းဆွဲတယ်ဒီသူလူရင်းရှင်ဝါဒကျင့်သုံးမှုကဆွဲတယ်ဒါပေမဲ့လို့ဦးလေးဝင်ကသူကကျောင်းသားတော်မကမှလုခရကိုကစီရဲစီဘောဂူရာဝါရာလူကြိုက်နေတဲ့တော့ကြောင့်မို့သူကအဲ့ဒီမြန်မာနိုင်ငံနဲ့တစ်တော်တယ်ဆိုပြီးတော့ဒီလမ်းကိုယူလိုက်တော့အဲ့ဒီမှာမှားသွားတော့ကိရိတာတောင်ဝဲ66ခုနှစ်လောက်ကအဲ့ဒီရွေးချယ်ခဲ့မယ်ဆိုရင်အမေရိကန်ပြောတယ်လို့အမေရိကန်လမ်းခင်ပြတာပဲဒါပေမဲ့လို့ဘူကျုပ်နေဝင်အောင်လိုက်တဲ့အတွက်ကြောင့်ဘုမာလီလဲဒီမိုကရေစီနဲ့ဝေးသွားတာ1962ခုနှစ်ကနေဝေးလိုက်တာ1988ခုနှစ်မှာအလာရှင်စနစ်ကိုလူလူအောင်ပြမှုနဲ့လူလူတွေကစီးရလာတယ်စီးရလာတော့သူကနိုင်ငံတည်းလူဟိုချမ်းချမ်းသာသာနေထိုင်ခြင်းရတယ်အဲ့ဒါကြောင့်မို့သူတို့ကတော်လာကြတာတော့ဝယ်88ခုနှစ်တော်လာတဲ့အချိန်ကြတော့ဘာဖြစ်လဲဆိုတော့လူလူသမပြသူပေါင်းလုံးလုံးကျော်ဘုကျုပ်စွန်မောင်အသက်ပြလဲသက်ပြလဲဘာခါကြလားအနာသိအလုံးသိပြလို့ထုတ်လာတဲ့ရုပ်ကွယ်လုံမဲ့ဆိုတော့စီမံချက်နဲ့သူတကယ်ပဲရုပ်ပေါ်လုတ်ပြီးတရားမြတ်တဲ့ဒီကောက်ပွဲအဲ့တော့ NLD Party 9 တသညာတိုင်းသားစီလင်းညီရေးပါတီအစိုးရဒီစစ်တပ်လူတွေတည်းပိုလစ်တဲ့တသညာကဒုတိယလိုက်အဲ့တော့ဘုညုတ်စုံမောင်ကပြေးတယ်ပြေးဖို့ရသူပြုတော့အဲ့ဒီသိသန့်ရှူတက်တိုက်ကဥဒန်ရှူရနေအနာကိုရယူဘရခကြတော့သုံးမောင်ကိုပြေးဖယ်ထားသုံးမောင်ရဲ့ဒီ
ကိုကြီးရောက်ရရှိတယ်ဝင်လဲသက်ခံလိုက်ရတယ်ဆိုတော့လည်းကျမကြီးမကောင်းဘူးဆိုပြီးတော့ခါကျတော့ဘီဖေထိုက်တာဘီဖေထိုက်တော့သူတို့ကဥချုပ်တယ်ဥချုပ်ကအနေဒီကိုရုပ်ကရွချေတင်မြောက်ခံဒီမိုကရက်တစ်ပါတီကိုဒီမိုကရေစီပါတီကိုမပေးရနဲ့သူတို့ကဘဒီဥချုပ်ပေါ်ချီကန်နေကြောက်ပြပေါ်ခကြတာသူတို့ဥချုပ်လိုက်တာ27နှစ်ဥတန်းရှိဥချုပ်က27နှစ်ကြာသွားတယ်27နှစ်ကြာတဲ့အခါသူ့ရဲ့နောက်နိုင်ငံတွေရောက်လဲဘာလို့လဲဆိုတော့သူကရွေးချယ်တင်မြှောက်ခံစစ်ဆိုးတာဘာဒီမိုကရက်တစ်အစိုးရ NLD အစိုးရကိုမပေးမနဲ့သူကစစ်ဆိုးတာနေရာဖြင့်အုပ်ချုပ်တော့ဘုရားတော်မကလည်းမကြခဏစစ်ဆိုးရနေဒီမိုကရက်တစ်အစိုးရကိုပြောင်းနေပေးဖို့ရမကြခဏဖျားပေးအဲ့ဒီဖျားပေးတဲ့အချိန်ကျတော့တရုတ်ပြည်ကိုအကူအညီတရုတ်ပြည်ကနေအဲ့ဒီဟာခွင့်ရယူပြီးတော့ခါကြတော့အာကိုတယ်ဒါပေမဲ့လို့ဗမာပြည်မှာရှိတဲ့သမန်ဇလလီကိုတောင်းယူပြီးခါကြတော့တောင်းယူလေးရှိတယ်ဥပမာဆိုရင်အဲ့ဒီချိန်ကကြီးပြီးတောင်းလို့မြစ်ဆုံလို့တံခွေပိုင်လိုက်လို့ကျံပြေကျွန်းစေကန်လို့အစရှိတပြည့်ကိုကိုကျွန်းအဲ့ပြေးလိုက်ရတာပဲတခုတခုပြေးလိုက်ရတာအဲ့ဒီကသူကဘာလဲဆိုတော့သူ့မှာ UN မှာဗီဒီယိုအနာရှိတယ်သူရဲ့ရုရှားရဲ့ဗီဒီယိုအနာရှိတယ်အဲ့ဒီဟာကိုဗီဒီယိုနဲ့ပဲပဲချတခုခုအနောက်နိုင်ငံကနေဖိအားပေးရင်ဒီပြည်ဦးနဲ့ရုရှားကဖိအားပေးဖို့ကျွန်တော်မြန်မာအရေးကိုဒါသူတို့ရဲ့ပြည်တွင်းရေးပါဆိုပြီးတော့ခကြတော့ဗီဒီယိုအနာနဲ့ပေးချလိုက်အဲ့ဒီအတွက်ကျူးကျေးဇူးပါတိကျီယာမှုဘူးတဲ့တေယုဩဇာရီယာ27နှစ်ဦးတန်းရှိဦးထူးတဲ့27နှစ်အလုံးလုံးမှာဒီတိကျီယာမှုဘူးပါဒီပုံမူကြည့်ထွားလာတပြေးပြင်းနဲ့ယူဒီနပိုင်လိုင်းတဲ့လောက်ရနောက်တစ်ခါကမြစ်ဆုံမြစ်ဆုံကနေမိကြီးတွေကိုယုံပြီးတော့တယ်လို့တယ်အဲ့လိုမျိုးလုပ်တဲ့လုပ်နေတယ်ယုတ်တယ်အဲ့တော့ဘာကြောင့်လို့လဲဆိုရင်ဦးတန်းရွှေကအနာကိုမပြီးပဲနဲ့သုကူရင်အနာလူချင်းနဲ့အတွက်ကြောင့်မို့သူကစစ်တပ်သုံးမှုတော့မမပြီးဥချုပ်ပြုတော့ခကြသူရဲ့ကောင်းစားရေးအတွက်သမဘာလလေးရသူ ETH ဥပစံစီထက်ဒေါ်လာနေထက်သူ့ပဲချမ်းသာသူတပိုက်ချမ်းသာတယ်အဲ့လိုမျိုးသူကကျင့်သုံးတာအဲ့ဒီကျင့်သုံးတဲ့အတွက်ကြောင့်မို့ဗမာပြည်ကြီးလည်းတိ့လည်းအောက်ကိုရောက်တော့လေပုံသားမျိုးတိ့ဥစ္စာကိုဖလန်အမခံရတဲ့ပုံသားမျိုးတိ့ပြောပြောတယ်လို့လုပ်နေတဲ့ဘဝရောက်သွားတာလေအဲ့ဒါဦးတန်းရှိရဲ့စနစ်ကြောင့်မို့အကယ်၍သာတော်ဆန်းစုကြည်တို့ NLD ကိုအုပ်ချုပ်မယ်ဆိုရင်ဒီလိုဘဝမရောက်ဘူးပေါ့အဲ့ဒီနောက်မှာသူလဲတဖြည်းဖြည်းရုပ်ရဲ့ဩဇာခံနေသူခံစားရတာအဲ့ဒါနဲ့သူသိသိကသူလွှဲပစ်လိုက်တယ်သူသိသိကဟာနဲ့ဥချုပ်ကပြင်မှာမြစ်ဆုံကိုယတနာပြောခါကြတော့သူခိသူခိသူခါသူမလခုဆိုပြောခါကြတော့ပြောလိုက်အဲ့ဒီနောက်ယူကပွဲမှာဒေါ်ဆန်းစုကြည်တို့နိုင်ဘွတ်ခကြဒေါ်ဆန်းစုကြည်ကသူငကနော်တိုင်းဘင်္ဂါမြောက်ပြပဲနေရတယ်ဒ
ီကောင်းဆောင်သမဏတို့ဝင်းရုပ်တို့လုပ်ပိုင်ခွင့်မရှိဘူးဘာလို့လဲဆိုတော့ तू อ่ะမင်းညာသားတဲ့ရောက်ကိုလက်ထက်တဲ့ for example သူ့ရမြန်မာဥပဒေရဒီဖို့သူ့ဘုတ်ချေကံဥပဒေမှာအဲ့လိုရေးဆွဲလိုက်တော့သူလည်းဥထုတ်ပိုက်ဝင်ရှိတယ်ပေါ့ဗျာနိုင်ငံတော်အကောင့်စီနေရာပြည့်ဥထုတ်တော့အဲ့ဒီအချိန်မှာကြာတော့ဒီဦးသမဏကြီးလာတော့ဆက်တော့မဲဆွေပြန်ရဆွေပြန်ရရန်ကုန်စစ်ကမ်းနဲ့ရန်ကုန်နဲ့ယူနန်နဲ့မိထမ်ဘီလီယံ40ဘုံကြောင့်မဲ့အခုဒီမှာကငိုချပြပေါ့ကျတော့ငွေချီးမယ်ငွေချီးမယ်ဒါပေမဲ့လို့ကြော်ဖတ်သူကြီးอ่ะဒီအကျွေးတွေကိုသူတို့အကျိုးအတွက်ကိုကငွေချီးပြတော့လောက်ရမယ်ဆိုတော့လဲဖြစ်ဘူးလေအဲ့ဒါကြောင့်မို့သဘောမတူဘူးလုချင်တာကသူတို့လကားလည်းမပြီးဘူးလကားလည်းမရဘူးတရုတ်တဝက်စီဆိုလဲတော်သေးတယ်အခုတော့ဗမာပဲယူနန်မိသားစုကြီးဘုလတ်ထရိတ်ပေါ့အဲ့ဒီဟာကိုဒီဆောက်ဖို့အတွက်ကိုကပဲအကုန်ပြတ်ခါမယ်ဆိုတော့ဘောဘောမကြလာနဲ့သူကညင်းလိုက်ညင်းလိုက်အတွက်ကြောင့်ဘုတီယူဒီအလက်စတစ်ဆိုးဘောခတ်တော့သူဒီဒီမိုကရေစီအစိုးရရရှိရင်သူလုတ်ချင်လို့လုတ်လို့မရဘူးဘုတ်ချုပ်ဒီပဲကောင်းတယ်ဟိုဦးတန်းရှိလို့အောင်လဲသူလုတ်ချင်လို့လုတ်လို့ရတယ်အဲ့ဒါနဲ့ဝန်ကြီးရတယ်ခလကလာပကြခလလာဘလောက်ခါကြမင်းအောင်နိုင်အာနာသိခံလိုက်အာနာသိခံလိုက်တဲ့အတွက်ကြောင့်မို့ဘောင်ကူကနောက်ထောင်ရဆက်တခုနဲ့မှမင်းအောင်ဆိုင်အာနာသိဘလောက်ခါကြတော့ဒီမိုကရေစီစူရကိုပြဖြစ်လိုက်ပြချက်ပြီးအာနာသိဘလောက်လူပဲဥချုပ်ပြအဲတိုက်ပြီးမှရှိတဲ့ဒီမိုကရေစီအဲ့လိုဆင်းရဲတွင်လည်းပြန်ပြော့နေတော့လေဒီသူ့ရဲ့မလွတ်တမကင်တဲ့နောက်တစ်ခုကဒီနိုင်ငံသားမှရှိတဲ့ယူနီဖော်မပြီးကိုယူနီမှန်ထားတဲ့နိုင်ငံသားကုမ္ပဏီတွေလည်းကွန်ထရက်ပါကြတယ်သူတို့နဲ့လုပ်ချင်ဘူးပေါ့ဒီလိုစဆိုရမယ်အတိအမှန်ပြီးအဲ့ဒါနဲ့မှမလဲစီရတွင်ပြန်တော့နေပေါ့ရှိတော့တယ်တကယ်တမ်းကျတော့ဒီမိုကရေစီစိုးရဆုံးရင်တော့ယူလူကျင့်တဲ့ဒီမိုကရေစီစိုးရရွေးချယ်တင်မြောက်တဲ့ဒီခါလာလက်စစ်စိုးရဒီခါလာလက်စစ်စိုးရဦးလေးဝတ်လက်ထက်လွန်လဲ26ရက်စစ်စိုးရအုပ်ချုပ်ပြီဦးတန်းချွေရလဲ27နဲ့ကိုကြပြန်ရအဲ့ဒါပြင်မြောင်းလည်းလည်းအခု၃နှစ်ကျော်လာပြီအဲ့တော့ဗမာပြည်ကြီးဟာဒီစစ်တပ်နဲ့ပဲဘုတ်ကပ်ဒီနေပဲဟုတ်ကြုံနေတာဆိုတော့သူတို့လူချင်းတို့လူသူတို့အထက်ပတ်စံလေးထက်တန်ပြီးသမရသာတဲ့ရပ်စာအဲ့ဒီမျိုးနောက်ကြတော့ပြင်ပြောတဲ့အတိုင်းလုပ်နေတဲ့ဘုံကပြက်အဲ့တော့ဗမာပြည်ကလည်းအခုချိန်ကျတော့อีหลาบดิคาร์มဖြစ်ဘူးဟာသူလည်းလက်လက်ကင်ဒေါ်လာမှာပဲဆိုပါကတော့မြေဒေါ်လာကြီးပေါ်ပေါ်လာခြင်းအကြောင်းရင်းတော့မြန်မာနိုင်ငံရေးစပိုင်းမှာဒီမြန်မာကိုယ်တိုင်မြန်မာရိကိုယ်တိုင်လက်လက်ကင်လာပြီဆိုတဲ့အကြောင်းဒါင်းလာလူမျိုးစုဒီအလဲသူသူကလည်းသူလက်ကင်လည်းပမာရလည်းရရလက်လက်နဲ့စာဘလခကြတော့နည်းနည်းတော်လန်ကြီးကိုလုံနေတဲ့အကြောင်းစီတော့ဖူရလဲဆွနေတင်ပြလိုက်ရပါလေဒါမြန်မာနိုင်ငံကြီးသမိုင်းပါပဲခမညာကျေးဇူးအများကြီးတင်ပါလေ